မင်္ဂလာပါရှင်အခုကျမပြပြမှာကတော့ပေါင်းနည်းလေးပါပေါင်းနည်းကကော်လန်လိုက်ရော rules အလိုက်ရောကိုပေါင်းတဲ့နည်းလေး alter နဲ့ equal ကိုနှိပ်တာနဲ့ပေါင်းတဲ့နည်းလေးကိုပြောပြပေးမှာဖြစ်ပါတယ်ရှင်အဲ့တော့ပေါင်းခြင်းနဲ့ဒီအချက်လက်တွေပြီးတော့အဖြေထားခြင်းတဲ့နေရာတွေကို select လုပ်လိုက်ပါမယ်ပြီးသွားရင်တော့ alter keyboard ကနေပြီးတော့ alter နဲ့ equal ဆိုနှိပ်လိုက်တာနဲ့ဒီမှာ formula လေးကြည့်ပါဦး sum ဆိုပြီးတော့မှပေါင်းထားပြီးတာဖြစ်နေပါတယ်ရှင်ဒီနည်းကအရန်ကိုလွယ်ကူတဲ့နည်းလေးဖြစ်ပါတယ်အချိန်ကုန်နဲ့သက်သာစေတဲ့နည်းလမ်းလေးဖြစ်ပါတယ်ရှင်စမ်းကြည့်ပါနော် alter နဲ့ equal ကိုနှိပ်တာနဲ့ပေါင်းပြီးသားရလဒ်လေးတွေကိုဖော်ပြပေးတာဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်စမ်းကြည့်ပါနော်ဒါလေးအရန်ကိုပဲလွယ်ကူပြီးတော့အရန်ကိုရိုးရိုးရှင်းရှင်းလေးနဲ့လွယ်ကူတာလေးဖြစ်ပါတယ်ရှင်စမ်းကြည့်ပါရှင်ကျေးဇူးပါ